အားလုံးပဲမင်္ဂလာပါကျွန်တော်ဗီဒီယိုလေးလည်းမတင်တာကြာပြီဆိုတော့တချို့က comment မှာ request လုပ်တယ်ပေါ့နော်ဗီဒီယိုလေးပြင်တင်ပေးပါဆိုလို့အဲ့တော့ဒီနေ့ချောင်းဆိုတာနဲ့ပတ်သက်တဲ့အကြောင်းလေးကို knowledge အနေနဲ့ sharing လုပ်ပေးသွားပါမယ်ပထမဆုံးကျွန်တော်ရှင်းပြပေးချင်တာကကျွန်တော်တို့မှာချောင်းဘာကြောင့်ဆိုတာလဲချောင်းဆိုးလို့ရှိရင်ဒါဘာတွေလုပ်လို့ရမလဲပေါ့နော်ကုသနည်းအနေနဲ့ဘယ်လိုဆေးဝါးတွေသုံးစွဲလို့ရရဲဆိုတာလေးတွေကို sharing လုပ်ပေးသွားမှာဖြစ်ပါတယ်ချောင်းဆိုးတဲ့အကြောင်းမပြောခင်ပေါ့နော်ကျွန်တော်တို့လူတွေမှာရှိတဲ့အသက်ရှူလမ်းကြောင်းစနစ်ပေါ့နော်ဒါ human respiratory tract လို့ခေါ်တဲ့အသက်ရှူလမ်းကြောင်းမှာဆိုရင်ဘယ်လိုအစိတ်ပိုင်းတွေနဲ့ဖွဲ့စည်းထားလဲဆိုတာကိုအရင်ဆုံးရှင်းပြပေးမယ်ပေါ့နော်ခန္ဓာကိုယ်မှာဆိုရင်သူကအသက်ရှူလမ်းကြောင်းစနစ်အနေနဲ့ upper respiratory tract လို့ခေါ်တဲ့အပေါ်ပိုင်းအသက်ရှူလမ်းကြောင်းနဲ့ lower respiratory tract လို့ခေါ်တဲ့အောက်ပိုင်းအသက်ရှူလမ်းကြောင်းဆိုပြီးတော့ရှိတယ်ပေါ့နော်ဒီအကြောင်းအရာနဲ့ပတ်သက်ပြီးတော့ကျွန်တော်ခန္ဓာဗီဒ anatomy ဆိုတဲ့ဗီဒီယိုလေးလုပ်ထားတာရှိတယ်ပေါ့နော်အဲ့မှာအသေးစိတ်သွားပြီးတော့လေ့လာကြည့်လို့ရပါတယ်ဆက်ပြောရရင်ကျွန်တော်အပေါ်ပိုင်းအသက်ရှူလမ်းကြောင်းမှာဆိုရင်တော့ဘာတွေရှိလဲဆိုတော့ကျွန်တော်နှာခေါင်းနဲ့ပေါ့နော်အသက်ရှူတယ်ပါးစပ်နဲ့အသက်ရှူတာဖြစ်တဲ့အတွက် nose ရယ် mouth ရယ်ရှိမယ်ပေါ့နော်အဲ့အနေမှာ nose နှာခေါင်းကနေအသက်ရှူလိုက်တယ်ဆိုရင်နောက်တစ်ဆင့်အနေနဲ့ nasal cavity လို့ခေါ်တဲ့နှာခေါင်းအတွင်းဘက်ထဲကိုရောက်သွားမယ်ပေါ့နော်ဒါပါးစပ်ကနေဆိုရင်ပါးစပ်ကနေတစ်ဆင့်သွားလေချောင်းကရောက်မယ်လေချောင်းကနေမှသွားနှစ်ပိုင်းကွဲသွားတယ်ပေါ့နော်အစာစားရဆိုရင်အစာပြုံနဲ့သွားတယ်လေကိုရှူလိုက်တယ်ဆိုရင်တော့လေပြုံနဲ့ကိုသွားတယ်ပေါ့နော်အဲ့မှာအစာပြုံနဲ့လေပြုံဆိုပြီးတော့နှစ်ခုကွဲသွားတယ်ပေါ့အသက်ရှူလိုက်တယ်ပြီးသွားရင်အာကောင်ဝရောက်မယ်ပြီးသွားရင်လေချောင်းနဲ့ရောက်မယ်နောက်တစ်ခုကတော့ဒါလေပြုံပေါ့နော်လေပြုံ trachea လို့ခေါ်တဲ့လေပြုံအရှည်ကြီးရှိမယ်အဲ့အနေမှာအဆုပ်ကနှစ်ခုဖြစ်တဲ့အတွက်လေပြုံနှစ်ခုကွဲသွားတယ်ပေါ့နော်ဒါလေးတွေကိုဒါ bronchus လို့ခေါ်တယ်ပေါ့အဲ့အနေမှာ bronchiole ပြီးသွားရင်alveolus လို့ခေါ်တဲ့လေအိတ်လေးတွေကိုရောက်သွားမယ်ပေါ့နော်ဒါရှူထုတ်လိုက်ရင်လေထဲကိုလေဝင်လာမယ်အဲ့အနေမှာအောက်ဆီဂျင်ယူပြီးတော့ဒါကာဗွန်ဒိုင်အောက်ဆိုက်ကိုပြန်ပြီးတော့ရှူထုတ်လိုက်တာပေါ့ဒီအသက်ရှူလမ်းကြောင်းရဲ့အလုပ်ကတော့ဘာလုပ်ပေးလဲဆိုတော့တဲ့ air distribution ဆိုတာခန္ဓာကိုယ်မှာဒါလေတွေကိုရှူထုတ်တယ်ရှူသွင်းတယ်အောက်ဆီဂျင်ယူတယ်ကာဗွန်ဒိုင်အောက်ဆိုက်တွေထုတ်တယ်ပေါ့နော်ဒီ gas exchange ဆိုတာလုပ်တယ်ပြီးသွားရင် protect our lung from foreign particles ဆိုတာပြင်ပကနေဝင်လာတဲ့အမှုန်မွှားတွေကိုအဆုပ်ထဲကိုမဝင်ရောက်နိုင်အောင်လို့သူကဒီအသက်ရှူလမ်းကြောင်းကြီးဟာအစင်းစင်းနဲ့ကာကွယ်ပေးထားတယ်ပေါ့နော်နောက်တစ်ခုအနေနဲ့ဒီအသက်ရှူလမ်းကြောင်းထပ်ပြီးတော့အထဲအထိအသေးစိတ်ကြည့်မယ်ဆိုရင်သူကဒီအသက်ရှူလမ်းကြောင်းမှာဒါခုနရှင်းပြသွားသလို trachea လို့ခေါ်တဲ့လေပြုံအရှည်ကြီးရှိမယ်အဲ့အနေမှာဒါလေပြုံနှစ်ခုကွဲသွားတယ်ပေါ့နော်အဲ့လေပြုံရဲ့ဒီနံရံလေးတွေမှာပေါ့နော်လေပြုံနံရံမှာသူအကြည်အချွဲလေးရှိတယ်သူအကြည်အချွဲတွေအားတဲ့သူဘယ်လိုပုံစံလဲဆိုတော့ဒီ healthy mucociliary escalator ဆိုတာကြတော့ escalator ဆိုတော့ကျွန်တော်တို့ city mart တွေမှာဒါ supermarket တွေမှာတွေ့ရတယ်ဆက်လေကားပုံစံပေါ့နော်အဲ့လိုမျိုးအပေါ်တက်လိုက်အောက်ဆင်းလိုက်ပေါ့နော်ဒီလိုမျိုးဝီဆိုပြီးတော့သူအပေါ်အောက်အဲ့လိုမျိုးသွားနေတာပေါ့အဲ့ရနေမှာတော့ဘာဆက်ပြီးတော့တွေ့ရလဲဆိုတော့သူကဒီဆဲ lining လေးမှာပေါ့နော်ဒီအကြီးအချွဲတွေကတ်နေရရှိမယ်ပေါ့ဒီအကြီးချွဲတွေကပုံမှန်အားဖြင့်ဆိုရင်တော့ movement ရှိတယ်သူ့အောက်မှာတော့ mucus ဆိုတော့အကြီးချွဲလေးပေါ့နော်အဲ့အနေမှာ cilia လို့ခေါ်တဲ့ဒီအမွှေးလေးရှိမယ်ပေါ့ဒါဆဲရဲ့လေပြုံမှာရှိတယ်သူရဲ့နံရံမှာရှိတဲ့ဒီ mucus တွေ cilia တွေရှိရပေါ့အဲ့အနေမှာသူ့အောက်မှာဆိုတော့ဆဲတစ်လုံးချင်းစီရှိမယ်ဒီနားလေးမှာတော့တစ်ခုပေါ့နော်ဒီဆဲတစ်ခုကဘာထူးခြားလဲဆိုတော့ mucus producing goblet cell ပေါ့ဒါကတော့ basal cell လို့ခေါ်တယ်အဲ့တော့ goblet cell ဆိုတာဘာလဲဆိုတော့ဒီကနေဒီ goblet cell ကနေမှတော့ mucus တွေကိုထုတ်ပေးတာပေါ့နော်အဲ့ဒီလေပြုံရဲ့နံရံမှာဆိုရင်ဒီကအကြည်ချွဲတွေရှိမယ်သူအောက်မှာ cilia ဆိုတဲ့အမွှေးလေးရှိမယ်ပေါ့နော်ဒါတွေကတော့ねသူ movement အနေနဲ့ရွေရှားနေရပေါ့နော်အဲ့အချိန်မှာပြင်ပကနေဒါ foreign body ဖြစ်တဲ့ဒီ bacteria တွေ virus တွေဖုံမှုတ်တွေပေါ့နော်ဝင်လာလို့ရှိရင်သူကဒီ mucus တွေကနေဖန်ဆွဲပြီးတော့မှသူအခန္ဓာကိုယ်ရဲ့ပြင်ပကိုပြန်ပြီးတော့ချောင်းဆိုးတဲ့အနေနဲ့ခတ်ထုတ်လိုက်တာပေါ့နော်အဲ့ဒါဒီသဘောပါပဲသူကကြတော့ဒီမှာရှင်းပြထားတယ်ပေါ့နော် human respiratory tract ကတဲ့ line with cilia and mucus ဆိုတော့ဒီအမွှေးလေးတွေ cilia လို့ခေါ်တဲ့အမွှေးလေးရယ် mucus လို့ခေါ်တဲ့ဒီအကြည်အချွဲတွေရယ်နဲ့ line ဆိုတာကြတော့ဒါသူ့ကိုဝန်းရံထားရပေါ့နော်ဘာလို့ဖို့လဲဆိုတော့သူ trap foreign particle ပေါ့ပြင်ပကနေဝင်လာတဲ့အမှုန်လေးတွေကိုအမှုန်မွှားတွေပုံမှန်ဥပမာအပြင်ဆို dust တွေဖုံမုတ်တွေအညစ်အကြေးတွေ bacteria တွေ virus တွေပေါ့နော်စသဖြင့်ဒါတွေကိုဖန်ဆွဲပေးဖို့ဆိုရဲအလုပ်ကိုသူကလုပ်ပေးရပေါ့နော်
အဲ့အနေမှာတစ်စင်ခန္ဓာကိုယ်ပြင်ပကိုဒါချောင်းဆိုတဲ့အနေနဲ့ထုတ်လိုက်တာဒါမှမဟုတ်လဲအစာရင်ထဲကိုရောက်သွားပြီးတော့မှအစာရင်ရဲ့ acid ကနေမှခြေဖြတ်ပလိုက်တယ်ပေါ့ဒါဆိုခန္ဓာကိုယ်ပေးဥပတ်မဖြစ်တော့ဘူးပေါ့နော်ဒီပုံစံအနေနဲ့ဒါ normal ဖြစ်စဉ်ပေါ့နော်ဒီပုံစံအနေနဲ့လှုပ်တယ်ပေါ့အဲ့မှာတခုသိထားဖို့ကတော့ဒါချောင်းဆိုတဲ့အကြောင်းပေါ့နော် cough ဆိုတာဘာကြောင့်ဖြစ်လာလဲပေါ့အဲ့ဒီဗီဒီယိုလေးကိုဒါတစ်ချက်ကြည့်လိုက်လို့ရှိရင်เนาะပိုရှင်းတယ်ပေါ့နော်အဲ့တော့ဘာတွေ့ရလဲဆိုပထမဆုံးဒါချောင်းဆိုရယ်ဆိုတာပြင်ပကနေမှဒီဖုံမုံလေးတွေပေါ့နော်ဒီ test တွေဒီအပင်ကိုငွေ smoke တွေဒီဒါတွေပေါ့ဘက်တီးရီးယားတွေ virus တွေဒါတွေကဝင်လာတဲ့ခန္ဓာကိုယ်ထဲကိုဝင်လာပြီးတော့အသက်ရှူလမ်းကြောင်းကဒီခုနရှင်းပြထားတဲ့ဒီမှာပေါ့နော်ဒီအဆုပ်ဒီကနေမှလေပြုံးကနေမှဒါတစ်ဆင့်အဆုပ်ထဲကိုသွားမယ်ဒါဆိုရင်ဒီပုံစံလေးတွေ့ရမယ်ပေါ့နော်အဲ့ဒါလေပြုံးရဲ့ဒီနေရာမှာဆိုရင်သူကဘာရှိလဲဆိုတော့ဒါပေဆယ်ဆဲလေးရှိရယ်သူ့နားမှာစီလီယာဆိုတဲ့အမွှေးလေးရှိရယ်သူ့ရဲ့အပြင်မှာဆိုရင်တော့ mucus လို့ခေါ်တဲ့အကြည်အချွဲရှိရယ်ပေါ့နော်အဲ့ဒါသူ့ရဲ့ normal ဖြစ်စဉ်ပေါ့အဲ့မှာခုနကဖုံမုတ်တွေဘက်တီးရီးယားရဲ့အသက်ရှူလိုက်လို့လေချောင်းထဲကနေတဆင်းဒါလေပြုံးထဲကိုဝင်လာတယ်ပေါ့နော်ဟိုပါတဲ့ဝင်သွားတယ်အဲ့အချိန်မှာသူကဒီအကြီးချွဲတွေဒီအမွှေးလေးကလှမ်းပြီးတော့ဒီပြင်ပကောင်လှမ်းပြီးတော့ဖမ်းလိုက်တာပေါ့နော်သူဖမ်းလိုက်တယ်ဖမ်းပြီးသွားရင်သူကဘာလုပ်လဲဆိုတော့ချွဲတလိပ်အနေနဲ့လုံးထွေးလိုက်ပြီးတော့မှပြင်ပကိုသူဘာလုပ်လဲဆိုပထမဆုံးအနေနဲ့အုံနောက်ကိုသွားပြီးတော့သတင်းပို့လိုက်တာပေါ့နော်ဒီမှာလေပြုံထဲမှာတော့ပြင်ပကတခုခုပေါ့နော်အကောင်တခုခုရောက်နေပြီဆိုပြီးတော့အုံနောက်ကိုသတင်းတော့ပို့တယ်ပေါ့နော်အုံနာကနေမှတဆင်တော့ပြန်ပြီးတော့အမိန်ပြန်ပေးရပေါ့နော်ဒီဟာကိုခတ်ထုတ်လိုက်ဆိုတဲ့နေရာမှာသူကပြန်ကနေလေကိုရှူလိုက်တယ်ပေါ့နော်ရှူသွင်းပြီးတော့အာယူပြီးတော့မှဒီအဆုပ်ကကျဲသွားတယ်ပေါ့နော်လေဝင်လာတော့လေအိတ်တွေကဖောင်းသွားတယ်ဖောင်းသွားပြီးတော့ဒါချောင်းဆိုတဲ့အနေနဲ့ခတ်ထုတ်တယ်ပေါ့သူ့ရဲ့အရှိန်ကဘယ်လောက်ထိပြင်းလဲဆိုတော့50 mile per hour ပေါ့နော်အဲ့ဒါနာရီကိုမိုင်90နှုန်းလောက်ထိအောင်မှအဲ့လောက်ပြင်းအားနဲ့ညီမျှတဲ့အရှိန်နဲ့ပေါ့နော်ဒီအမုံမွားတွေကိုခတ်ထုတ်တယ်ဒါကချောင်းဆိုးခြင်းဖြစ်စဉ်ဆိုတာဒီလိုပုံစံမျိုးဖြစ်လာတာပေါ့နော်အဲ့တခုသိထားဖို့ကဒါတစ်ပတ်နှစ်ပတ်ပေါ့နော်အဲ့လိုမျိုးတဖြည်းဖြည်းချောင်းဆိုတာမတတ်တာဘူးပို့ပြီးတော့ဆိုးရလာရဆိုရင်တော့ဒါ normal မဟုတ်ဘူးပေါ့နော်အဲ့အတွက်ဒီလိုမျိုးချောင်းဆိုတာရက်ကြာလာပြီဆိုရင်တော့ကိုယ် healthcare profession နဲ့ဒါပြသဖို့လိုအပ်နေပြီပေါ့နော် okayဒါဆိုရင်တော့ဒါအခုရှင်းပြသွားတာကဘာပြီးသွားပြီလဲဆိုတော့ဒါချောင်းဆိုးတဲ့အကြောင်းပေါ့နော်ဒါတက်ရှူလမ်းကြောင်းစနစ်ကဘယ်လိုတွေရှိရဲအဲ့ဒီမှာချောင်းဆိုးတဲ့ဖြစ်စဉ်ကဘာကြောင့်ဖြစ်လာလဲဆိုတာကိုပြောပြသွားတာဖြစ်တယ်ပေါ့နော်အဲ့ဒီမှာတစ်စင်ဘာထပ်သိဖို့လိုလဲဆိုတော့ဒါချောင်းဆိုးတဲ့နေရာမှာသူက type 2မျိုးရှိရပေါ့နော်ချောင်းဆိုးနဲ့ချောင်းကြောက်ပေါ့ချောင်းကြောက်ဆိုတယ်ချောင်းကြောက်ကို dry cough လို့ခေါ်တယ်ပေါ့နော် dry cough ဆိုတာ doesn't bring up music ဒါတော့ mucus ပေါ့နော် doesn't bring up mucus ဆိုတာဒါတလိပ်မပါဘူးပေါ့နော် what cough ဆိုတာကြတော့ bring up mucus ဆိုတာချောင်းဆွဲအခါမှာတလိပ်ပါတယ်ပေါ့အဲ့တော့ dry cough တွေရဲ့ဒါ symptoms တွေကဘာတွေရှိလဲဆိုတော့ dry and sore throat ပေါ့နော်အားကောင်း6တယ် sore throat ဆိုလည်းပင်နာမယ်ပြီး fatigue ဆိုတာမောတယ်ပေါ့နော် irritability ဆိုစိတ်ကတိကအောက်ဖြစ်တယ်နောက်ပြီးသွားရင်တော့ weekend immunity ဆိုကိုယ်ခံအားကျတယ်ပေါ့နော်ပြီးရင် hoarse voice ဆိုအတန်အောလာမယ် running nose ဆိုနောက်ဆိုရင်နှာရည်ပါယူလာမယ်ပေါ့နော်ဒါချောင်းကြောက်ဆိုးရတဲ့လက္ခဏာတွေပေါ့အဲ့မှာနောက်တစ်ခုပါသိဖို့လိုလဲဆိုဘာကြောင့်ပေါ့နော်ချောင်းဆိုးရလဲဆိုတဲ့အကြောင်းရင်းပေါ့သူအကြောင်းရင်းအနေနဲ့ဆိုရင်သူက၄ခုပေါ့နော်ဒါ most likely ဆိုတာအဖြစ်အများဆုံးပေါ့ likely ဆိုတော့နည်းနည်းအဖြစ်များတယ် unlikely ဆိုတော့တိတ်အဖြစ်မများဘူး very unlikely ဆိုတာအဖြစ်နည်းတယ်ပေါ့နော်အဲ့တော့အဖြစ်အများဆုံးကိုကြည့်မယ်ဆိုရင်တော့ viral infection လို့ခေါ်တယ်ဒီ virus ပေါ့နော် virus ဆိုတာဘယ်လိုဟာလဲဆိုတော့ဒီဟိုမှာတုပ်ကွေးပေါ့ influenza virus ပေါ့တုပ်ကွေး virus ဝင်နေအဲ့လိုဟာမျိုးကတော့အဖြစ်များတယ်ဒါကြောင့်မို့ချောင်းဆိုးရတဲ့အကြောင်းရင်းဟာအဖြစ်များဆုံးကတော့ viral infection ကြောင့်ပေါ့နော်နောက်တစ်ခုကနည်းနည်းအဖြစ်များသေးတာကဘာလဲဆိုတော့ upper airway cough syndrome ပေါ့နော်ဒီလိုမျိုးအပေါ်ပိုင်းအသက်ရှူလမ်းကြောင်းမှာချောင်းဆိုးတဲ့ယောဂပေါ့နော်ဒါမျိုးအကြောင်းလည်းဖြစ်နိုင်တယ်နောက်တစ်ခုက acute bronchitis ဆိုတာ bronchus ဆိုတာလေပြွန်ပေါ့နော် itis ကရောင်တာဆိုတော့ bronchitis ဆိုတာတော့လေပြွန်ရောင်တာပေါ့အဲ့တော့ acute bronchitis ဆိုတော့
နာတာတို့ရေလေပြုံရောင်တဲ့ခါမှာလည်းဒါချောင်းဆိုးတတ်တယ်ပေါ့ unlikely ဆိုတာအသိအဖြစ်မများတာကတော့ဘာလဲဆိုတော့ group တွေ chronic bronchitis တွေ asthma pneumonia เนาะ asthma တွေဒီ pneumonia တွေကြောင့်လည်းဒါချောင်းဆိုးတတ်တယ်ပေါ့ပြီးသွားရင် ACE inhibitor ဆိုတာကြတော့သွေးတိုးကြစီပေါ့နော်သွေးတိုးကြစီရဲ့မှာအုပ်စုတစ်မျိုးပေါ့ ACE ဆိုတာအုပ်စု I အုပ်စုဆေးပေါ့ဥမာအဖြစ်ဆို enalapril ပေါ့နော် enalapril ဆိုရဲဆေးတောက်နေဆိုလို့ရှိရင်လည်းဒါချောင်းဆိုးခြင်းကိုဖြစ်စေတယ်ပေါ့နော်ပြီးတော့ very unlikely ပေါ့အဖြစ်နေတာကြတော့ဒါ heart failure တွေเนาะဒါတွေ tuberculosis တွေ cancer တွေเนาะ pneumothorax တွေ lung abscess တွေဒါတွေကတော့တစ်ခုချင်းမရှင်းပြတော့ဘူးပေါ့နော်ဒီလိုအားအကြောင်းမို့လဲတခါတလေချောင်းဆိုတာမျိုးဖြစ်တတ်တယ်ပေါ့အခုပြောသွားတဲ့ဟာတွေကိုတစ်ခုချင်းပြောမယ်ဆိုရင်ဒါချောင်းဆိုးရတဲ့အကြောင်းရင်းတွေပေါ့နော် viral illness ပေါ့ဒါဆို virus ကြောင့်မို့ဒါဖျားတယ်တုပ်ကွေးဝင်တယ်ဒါမျိုးဆိုတဲ့ချောင်းဆိုးတတ်တယ် infection ပေါ့နော်ခန္ဓာကိုယ်ရဲ့ infection ဝင်တယ်ဘယ်လို infection တွေလဲဆိုတော့ pneumonia တွေ bronchitis တွေ sinusitis ဆိုတော့sinus တွေရောင်တာပေါ့နော်လေအိတ်တွေရောင်တာထိတ်ကန်တာလို့လည်းသိကြရပေါ့နော်ပြီးတော့ရင် tuberculosis ဆိုတော့ TB ပေါ့နော် TB ရောဂါကြောင့်လည်းဒါဒီလို infection တွေဝင်ရင်လည်းဒါချောင်းဆိုးစေရပေါ့နောက်က chronic lung disease ဆိုတာနာတာရှည်အဆုတ်နဲ့ပတ်သက်တဲ့ရောဂါတွေပေါ့နော်ဘာလဲဆို COPD ပေါ့ဒါကတော့အရှေ့ကောက်ကတော့ chronic obstructive pulmonary disease ဆိုတာဒီနာတာရှည်အဆုတ်ကပျက်စီးရဲ့ယောဂပေါ့နော်ဒါရဲ့အကြောင်းမို့လဲဒါအဆုတ်နဲ့ပတ်သက်ပြီးတော့ဒီလိုယောဂါတွေဖြစ်ပြီးဆိုရင်လည်းဒါချောင်းဆိုးခြင်းကိုဖြစ်စေတယ်ပေါ့နောက်တစ်ခုကကြတော့ non productive cough ပေါ့ non productive cough ဆိုတာကြတော့ဘာလဲဆိုတော့ဟိုချောင်းကြောက်ဆိုတာကိုပြောတာပေါ့နော်ချောင်းကြောက်ဆိုတဲ့အခြေအနေမျိုးတွေဘာတွေဖြစ်နိုင်လဲဆိုမှပေါ့non productive cough is dry and does not produce sputum ဆိုတာတလိပ်မပါဘူးဒါဒီတိုင်းပဲချောင်းဆိုတာပေါ့နော် dry hacking cough တော့ကြတော့တဲ့ဒီ end of a cold ဆိုတာပေါ့အဖျားပျောက်သွားပြီဒါပေမဲ့ချောင်းဆိုးကြံခဲ့ဆိုတာမျိုးပေါ့နော်အဲ့လိုအခြေအနေမျိုးတွေမှာလည်းဒါချောင်းဆိုးတတ်တယ်ဒါ virus တွေဒီတုပ်ကွေးတွေဝင်ပြီးတဲ့ချိန်တွေမှာဆိုးတတ်တယ်နောက်တစ်ခုကကြ after a common cold တဲ့နော်ဒါဖျားနာပြီးတဲ့အချိန်မှာ dry cough တွေက may last several weeks ဆိုတာအဖျားပျောက်ပင်မဲ့လေဒီချောင်းကြောက်ဆိုတာကြီးကရက်ပေါင်းအပတ်ပေါင်းများစွာကြံခဲ့တာမျိုးလည်းဖြစ်နိုင်တယ်တဲ့နော် longer than other symptoms တခြားလက္ခဏာတွေကပျောက်သွားပြီးချောင်းဆိုးကမပျောက်သေးဘူးပေါ့နော်ဒီလိုဟာမျိုးတွေ and often gets worse as night ညဘက်မှာပိုဆိုးတာတွေလည်းဒါဖြစ်နိုင်တယ်ပေါ့နော်ဒါဆိုရင်ဒါချောင်းကြောက်ဆိုးတဲ့အခြေအနေမျိုးပေါ့နော်ဒါမျိုးတွေကြောင့်လည်းချောင်းဆိုးတာမျိုးဖြစ်နိုင်တယ်နောက်တစ်ခုက bronchospasm ဆိုတာကြတော့ခုနကပြောခဲ့တဲ့ဒီ bronchus နဲ့ဆိုင်တဲ့ဟာပေါ့နော်လေပြုံသေးသေးလေးက spasm ဆိုကြုံသွားတာမျိုးပေါ့နော်လေပြုံနေကြုံသွားတဲ့အခါမှာလည်းဒါချောင်းဆိုးတာမျိုးဖြစ်နိုင်တယ်ပေါ့နော်နောက်ကကြ allergy ပေါ့ allergy တွေကြောင့်မို့လဲဒါနှာစေးချောင်းဆိုးတွေဖြစ်နိုင်တယ်နောက်တစ်ခုကကြတော့ medicine ဆေးတွေချွတ်ဆေးဝါးပေါ့နော် ACE inhibitor ဆိုတော့ခေါ်တဲ့သွေးတိုးကြဆေးပေါ့နော်သွေးတိုးကြဆေးအုပ်စုဘာအုပ်စုလဲဆိုတော့ pril နဲ့စုံတဲ့အုပ်စုတွေပေါ့နော် ACE inhibitor အုပ်စုပေါ့ captopril enalapril နော်ဒါဆိုရင် lisinopril ဒီအုပ်စုပေါ့နော် ACE အုပ်စုသွေးတိုးကြဆေးရဲ့အုပ်စုတွေမှာ ACE အုပ်စုတွေကဒီလိုဆေးတွေကြောင့်လဲဒါချောင်းဆိုးခြင်းကိုဖြစ်စေနိုင်တယ်ပေါ့နောက်တစ်ခုကကြတော့ဒါ exposure to dust ဖုံးမုတ်တွေเนาะအခိုးအငွေ့တွေ chemical တွေကိုယ့်ရဲ့လေလူတွေကဟာတွေကိုရှူမိရကြောင်းလဲချောင်းဆိုးနိုင်တယ်နောက်တစ်ခုကတော့ asthma in teens and adults ပေါ့เนาะဒါသက်ကျော်သက်တွေနဲ့လူငယ်တွေမှာဒါ asthma ယောဂါကြောင့်လဲဒါချောင်းဆိုးနိုင်တယ်တဲ့နောက်တစ်ခုကကြတော့ blockage of the airway เนาะ airway ရာပိတ်သွားတာပေါ့ by an inhale object ကိုတစ်ခုခုနှာခေါင်းထဲတွေလေပြုံထဲတွေဝင်သွားတာမျိုးပေါ့နော်အစားအသောက်ဖြစ်ဖြစ်ဆေးလုံးလေးဖြစ်ဖြစ်ပေါ့နော်ဒါမျိုးကြသီးရလို့ခေါ်တာပေါ့နော်ဟိုသူကစာသားနေနဲ့မှာစကားပြောလိုက်တာမျိုးအဲ့ဆိုရင်သူကလေပြုံနဲ့အစာပြုံထဲမှာအစာပြုံထဲဝင်ရမယ့်နေရာမှာလေပြုံထဲကိုကြာလာတာပေါ့နော်ဒါမျိုးထမင်းစီတွေပါတယ်ကြာသွားမျိုးဆိုရင်ဒါသီးတတ်တယ်ပေါ့နော်ဒီလိုအခြေအနေမှာလည်းဒါချောင်းဆိုးတတ်တယ်တဲ့နောက်ခုကကြတော့ပါတိဖို့လိုလဲဆိုတာဒါမျိုးတွေချောင်းဆိုးတဲ့အခါမှာသူကမလုတ်တင်တာပေါ့နော်ကိုယ့်ရဲ့ဒီလိုမျိုးချောင်းဆိုးလိုက်မယ်ဆိုရင်ဒီဖုံမှုတ်တွေကိုမှရှိအငြိကြီးတွေကခက်ကိုလွင့်သွားမယ်ပေါ့နော်လွင့်သွားမျိုးချားကိုထပ်ပြီးတော့ကူးဆက်တာမျိုးဖြစ်စေနိုင်တယ်အဲ့အတွက်ကြောင့်မိုးချောင်းဆိုးမယ်ဆိုရင်ဒါလက်နဲ့ပေါ့နော်လက်ကင်ပေါ်နဲ့အုပ်တာဖြစ်ဖြစ်အဲ့လိုမျိုးပြင်ပအောင်မလွင့်သွားအောင်လို့သတိထားပြီးတော့လိုတယ်ပေါ့နော်အဲ့တော့ဟုတ်ပြီဒါဆိုရင်တော့အခုပြောသွားတာဒါချောင်းဆိုးတာနဲ့ပတ်သက်တဲ့အကြောင်းရင်းတွေပေါ့နော်ပြန်ပြောမယ်ဆိုရင်တော့စာနေဒါပထမဆုံးဗာသိဖို့လိုလဲဆိုတော့ဒီအသက်ရှူလမ်းကြောင်းကဒီလိုပုံစံမျိုးတွေနဲ့ဖွဲ့စည်းထားတယ်အဲ့တော့သူ့ရဲ့အလုပ်ကတော့ဒီ gas တွေကို exchange လုပ်တာတွေအောက်ဆီဂျင်ကို
ပေးတယ်ကာဗွန်ဒိုင်အောက်ဆိုက်ကိုရှူထုတ်တယ်ပြီးသွားရင်အဓိကအကြောင်းရကိုယ့်ရဲ့ဒီလေပြွန်မှာပေါ့နော်လေပြွန်ကြီးတစ်လျှောက်ကအဆုတ်ထဲကိုတခြားပြင်ပ body foreign particles တွေမဝင်သွားအောင်လို့သူကကာကွယ်ပေးတယ်ပေါ့နော်အဲ့တို့မှာဆိုရင်ဒီလိုမျိုး mucus တွေရှိတယ် cilia လို့ခေါ်တဲ့အမွှေးလေးရှိတယ်ဒါတွေကပြင်ပကနေပစ္စည်းတစ်ခုခု foreign body တစ်ခုခုဝင်လာပြီဆိုရင်ဖမ်းဆုပ်ပြီးတော့ချောင်းဆိုးတဲ့အနေနဲ့အပြင်ကိုပြန်ထုတ်တယ်မဟုတ်ရင်တော့ gastric ထဲဝင်ပြီးတော့ acid နဲ့ခြေဖြတ်လိုက်တယ်ပေါ့နော်ဒီလိုနည်းနဲ့ကာကွယ်ပေးရပေါ့ဒါဆိုရင်ချောင်းဆိုးတဲ့ဖြစ်စဉ်ကဒါခုနကဗီဒီယိုလေးနဲ့ရှင်းပြသွားရပေါ့နော်ပြီးသွားရင်နော်နှစ်မျိုးရှိတယ်ချောင်းကြောက်ကဲချောင်းဆိုရပေါ့နော်တလိပ်ပါတာနဲ့မပါတာပေါ့နောက်တစ်ခုကဒါချောင်းကြောက်ဆိုတဲ့လက္ခဏာတွေပေါ့ပြီးသွားရင်တော့ဒါဘာကြောင့်ဖြစ်လဲပေါ့နော် virus တွေကြောင့်လားခြားယောဂတွေကြောင့်လားဆေးတွေကြောင့်လားဘာကြောင့်လဲပေါ့နော်အဲ့မှာဒါတစ်ခုချင်းစီကိုပြန်ကြည့်ရပေါ့ပြီးသွားရင်လှုပ်တင်တာမလှုပ်တင်တာဒါကတော့ဒါချောင်းဆိုးပြီဆိုလို့ရှိရင်အိမ်တွင်းနီးလန်ပေါ့နော်ဘယ်လိုလေးတွေနဲ့လှုပ်လို့ရလဲဆိုတော့ဒါ licorice root လို့ခေါ်တယ်ပေါ့နော်ဒါအာဖရိကတို့အနောက်နိုင်ငံတွေမှာတွေ့ရတဲ့အမြစ်တစ်မျိုးပေါ့နော်နောက်ကတော့ garlic ပေါ့ garlic ကြက်သွန်ဖြူ raw honey ဆိုရဲဒါပြားရည်ပေါ့နော်နောက်က thyme tea ပေါ့နော် thyme ကကြတော့ဒီအရွက်ပေါ့သူကမြန်မာလိုတော့ဘယ်လိုခေါ်လဲမသိဘူးအဲ့လိုအရွက်မျိုးကိုပြုတ်တောက်တာပေါ့နော်အဲ့အလွယ်ကူဆုံးကတော့ကိုရေနွေးငွေပေါ့နော်ရှူပေးတာတို့စားရည်နဲ့ပလုတ်ချင်းပေးတာတို့ပေါ့နော်ဒါ turmeric supplement ဆိုတာကြတော့စနွင်းပါတယ်ဒီ supplement တွေပေါ့နော်ဒါမျိုးတွေကလည်းချောင်းကြောက်ဆိုတာကိုတတ်တာစေရလို့ပြောကြရပါတော့။အလွယ်ကူဆုံးကတော့ဒါချောင်းဆိုမယ်ဆိုရင်လေချောင်းကိုကွာစားရည်နဲ့ကျင်းပေးရဆိုတော့ဖုံမုတ်တွေပါတယ်အငြိကြေးတွေရှင်းသွားတဲ့အတွက်ဒါလေပြွန်တွေကိုမကြသွားပဲနဲ့ဒါချောင်းဆိုတာအထိုက်အလျောက်ရော့ကြစေနိုင်တယ်ပေါ့နော်။နောက်တစ်ခုကတော့ရေနင်းငွေရှူပေးခြင်းအဖြစ်လဲခုနကပြောသလိုဖုံမုတ်တွေအငြိကြေးတွေဒီနှာခေါင်းကတဆင့်နော်ရှင်းသွားမျိုးကြီးဖြစ်နိုင်တယ်ပေါ့နော်။ဒါလေးရတော့အလွယ်လုပ်လို့ရတဲ့နှီးလန်းပေါ့။တကယ်လို့ကိုကချောင်းရမ်းဆိုးလာပြီဒါချောင်းကြောက်ဆိုးတယ်ချောင်းဆိုးတယ်ဒါမျိုးတွေဖြစ်ပြီဆိုရင်ဘာဆေးတွေပေါ့နော်တောက်လို့ရလဲပေါ့အဲ့မှာဆိုတော့ချောင်းဆိုးပျောက်ဆေးနဲ့ပတ်သက်ရင်တော့အုပ်စုကြီး၃ခုရှိတယ်ပေါ့နော်ဘာလဲဆို antitussive လို့ခေါ်တယ်ဒါချောင်းကြောက်ဆိုတာကိုတတ်တာစေတဲ့အုပ်စုပေါ့နော်ချောင်းကြောက်ဆိုတာကိုတတ်တာစေတဲ့အုပ်စုရယ်နောက်ခုက expectorant လို့ခေါ်တယ်သူက secretion enhancer ပေါ့ဒါကခုနကရှင်းပြသွားတယ်လေပြွန်မှာရှိတဲ့ဒီ cell ပေါ့နော် goblet cell လေးရာနေmucus တွေသူထွက်အောင်လုပ်ပေးတယ်အဲ့ mucus တွေထွက်အောင်သူများများထွက်အောင်သူလှုံ့ဆော်ပေးမှာဒီဆေးရပါတော့အရေများများထွက်တော့ဒီတလိပ်ကချောမွေဒီလေပြွန်တစ်လျှောက်ကချောမွေပြီးတော့တလိပ်တွေကိုအပြင်ခတ်ထုတ်နိုင်အောင်လုပ်ပေးတယ်နောက်အုပ်စုတစ်ခုကကျတော့ mucolytic လို့ခေါ်တဲ့အုပ်စုပေါ့ mucolytic ကျတော့ဒါတလိပ်ချွဲပျော်စီပေါ့နော်သူချွဲတွေကတစ်ခုနဲ့တစ်ခုကတိတ်သီးပြီးတော့သူခဲသွားတာပေါ့နော်ဒါမျိုးတွေကိုသူမဖြစ်အောင်အဲ့တလိပ်တွေကိုခွဲထုတ်ပေးလိုက်တာပေါ့အဲ့အတွက်အပိုင်းဖြစ်ပြီးတော့သူခတ်ထုတ်ရတာလွယ်သွားတာပေါ့နော်အဲ့တော့ဒါကတော့၃ပိုင်းရှိမယ်ပေါ့နော်ချောင်းကြောက်ဆိုတာကိုတတ်တာတဲ့အုပ်စုရဲ့အရေးများများထွက်အောင်လှုံ့ဆော်ပေးမှာရဲ့နောက်ကခဲနေတဲ့တလိပ်တွေကိုပျော်သွားအောင်လုပ်ပေးမှာရဲ့ပေါ့နော်ဒီအုပ်စု၃ခုရှိရပေါ့အဲ့မှာချောင်းကြောက်ဆိုတာဆိုအဓိကအသုံးအများဆုံးကတော့ dextromethorphan လို့ခေါ်တဲ့ဒီထက်ပေါ့နော်အဲ့ဒါတွေကတော့ဒီ morphine တို့ codeine တို့ဒါတွေကကြတော့ထိုင်းမိုင်းစရာအနေတင်ရှိရဲ့အတွက်3နဲ့သုံးရမယ်ဒါဆရာဝန်ညွှန်ကြားချက်နဲ့ပဲသုံးလို့ရမယ်ပေါ့နော်အဲ့တော့အများစုကတော့ dextro ပါတဲ့ချောင်းကြောက်တတ်တာစေရဲ့ဆေးတွေအတွေ့ရများတယ်ပေါ့နော်နောက်တစ်ခုအုပ်စုအနေနဲ့ဆိုရင် expectorant လို့ခေါ်တဲ့ဒီအုပ်စုမှာဆိုရင်တော့ဘာတွေတွေ့ရများလဲဆိုတော့ဒီ potassium iodide တို့ ammonium chloride တို့ဒီလိုအုပ်စုတွေရှိမယ်အသုံးများတာကတော့ဒီ guaifenesin terpen hydrate ပေါ့နော် guaifenesin တို့ terpen hydrate ဒီလိုဓာတ်တွေပါတာရှိရပေါ့သူကတော့ဒီလိုပေါင်းတာရလည်းရှိပါတော့တချို့ကတော့ dextro plus guaifenesin ပေါ့ဒါမှမဟုတ်လည်း dextro plus terpen hydrate ပေါ့မဟုတ်ရင်၃ခုပေါင်းပေါ့နော် dextro guaifenesin terpen hydrate ဒါမှမဟုတ်လည်းနောက်အုပ်စုတစ်ခုကကြတော့ mucolytic ပေါ့ mucolytic ကကြတော့ဒါတလိပ်ပျော်တဲ့ဆေးတွေဒါတွေဆိုရင် acetylcysteine ambrosol bromhexine carbocysteine ပေါ့နော်ဒီဓာတ်တွေပါတဲ့ဆေးတွေလည်းသုံးလို့ရတယ်ဒါဆိုရင်တော့ချောင်းကတလိပ်တွေအရန်ထွက်တယ်တလိပ်တွေခဲနေရပေါ့နော်ဒါမျိုးဆိုရင်ရမထဲမှာတစ်ဆိုကြီးဖြစ်နေတယ်တလိပ်ခဲနေရဆိုရင်တော့ဒီဆေးအုပ်စုတွေတောက်လို့ရှိရင်ချွဲပြော်သွားပြီးတော့ဖြည်းနဲ့ချောင်းဆိုကလည်းတက်တာသွားရပေါ့နော်အဲ့တော့ချို့ဆေး tablet တွေမှာဆိုရင်ဒီ dextro plus bromhexine ပေါ့နှစ်မျိုးပေါင်းတာရလည်းရှိရမျိုးစုံမတူကြီးပဲလေလာတာရလည်းရှိရပေါ့နော်အဲ့တော့ဒီချောင်းဆိုပြောက်ဆေးအုပ်စုနဲ့ပတ်သက်တာကတော့ကျွန်တော်ဆေးဝါးလေ့လာနေတဲ့သူတွေအတွက်သက်ဗီဒီယိုတစ်ပုဒ်လုပ်ထားရှိရပေါ့နော်သေးသိကြည့်เนาะအဲ့မှာဆက်ပြီးတော့လေ့လာကြည့်လို့ရပါတယ်ဒီချောင်းဆိုတာနဲ့ပတ်သက်တဲ့အခုရှင်းပြသွားတာရဲ့မှာကိုတခုခုထပ်ပြီးတော့မရှင်းတာသိချင်တာရှိရင်เนาะ comment box မှာမေးလို့ရပါတယ်ပေါ့เนาะ
အဲ့တော့ဒီဗီဒီယိုလေးကိုတော့ဒီမှာပဲအဆုံးသတ်ချင်ပါတယ်အဲ့တော့အဆုံးထိကြည့်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်နောက်တစ်ခုကတော့ကျွန်တော်ရဲ့ဒီ channel မှာဒီ medical နဲ့ pharmaceutical topic တွေနဲ့ပတ်သက်တာတွေကိုဆက်ပြီးတော့လေ့လာကြည့်ချင်တယ်ဆိုရင်တော့ဒီ playlist ထဲမှာတွားပြီးတော့ကြည့်လို့ရပါတယ် thank you